Education Channel. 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 ဒီစင်စင်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့လူသားတွေနေထိုင်တဲ့ကမ္ဘာကြီးမှာဒရိစံမျိုးစုံကျက်စားနေထိုင်လည်းရှိပါတယ်အဲ့ဒီထဲမှာမှထူးခြားပြီးချစ်စရာအရင်ကောင်းလာတဲ့နှုတ်တိုက်တော်တမျိုးအကြောင်းကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဘယ်လိုနှုတ်တိုက်တော်အမျိုးအစားဖြစ်မလဲဆိုတာပရိသတ်တို့ခံမှန်းပေးကြပါဦးဟုတ်ပါတယ်ထူးခြားပြီးအရင်ချစ်စရာကောင်းလာတဲ့အလပတ်ရှင်လေးတွေပေါ့သူတို့ကတော့ယုံမဲဖြစ်ပါတယ်ခင်ဗျာပရိသတ်တို့အနေနဲ့ရုံတွေမှာအလွန်ထူးခြားတဲ့သင်ပြန်လက္ခဏာရှိတယ်ဆိုတာသတိထားမိကြရဲ့လားရုံတွေမှာရှစ်လျားကျန်ကျန်လာတဲ့အနေနဲ့တစုံအားဆိုရင်အဝေးကလာတဲ့အတံတွေကိုကောင်းစွာကြားနိုင်ပါတယ်ဒါဟာအရေးအကြီးဆုံးပါပဲဘာကြောင့်လဲဆိုတော့သူတို့ဟာရံသူတွေများစွာရှိတဲ့အတွက်အတံလာရကုန်သိအောင်သူတို့ရဲ့နေရက်တွေကိုလိုသလိုလက်နှောင်းထောင်းနေပြီးရံသူရဲ့တိနည်းအကွာအဝေးကိုသူတို့သိနိုင်ပါတယ်ရှစ်လျားလာတဲ့နေရက်တွေဟာလေးအေးပြည့်စက်လိုပါပဲသူတို့လိုသလိုလက်ဆက်တဲ့လေကိုရယူပြီးခန္ဓာကိုယ်မှာရှိတဲ့အပူချိန်တွေကိုတိုးနိုင်လျှော့ချနိုင်ပါတယ်။ယုံလေးတွေရဲ့နောက်ထပ်ထူးခြားတာတစ်ခုကတော့ယုံလေးရဲ့ရှစ်ခြေထောက်တွေကနောက်ခြေထောက်တွေထက်တိုးတဲ့အတွက်ခုံဆွခုံဆွခုံခုံပြီးသွားနေရပါတယ်။ယုံရဲ့ရှင်နေတဲ့နောက်ခြေထောက်တွေကအញ្ញံခုံတဲ့အခါမှာခန္ဓာကိုယ်ကိုဗက်ညင်အောင်ထိန်းညှိပေးရပါတယ်။ယုံကောင်ဟာချမ်းမြအားဖြင့်အညစ်ဘေး36လက်မအထိခုံနိုင်ပြီးတနင်္ဂနွေကို35မိုင်လောက်အထိပြေးနိုင်ပါသေးတယ်။နောက်ထပ်ထွေးကြတာတစ်ခုကတော့ရုံတွေမှာသွား28ကျောင်းရှိပြီးတော့ရှစ်သွားတွေကကြီးထွက်မှုလုံးဝရက်တမသွားပါဘူး။ဘာဖြစ်လို့လဲဆိုတော့အစားအစာတွေစားပြီးတော့သူတို့ကိုသူတို့ပြန်ပြီးထိန်းညှိပေးပါတယ်။ပရိသတ်ကြီးရေရုံဆိုတာအသီးရွက်တွေကိုပဲစားတယ်နှုတ်တဲ့တရား Harvey Voters Memory တွေပဲဖြစ်ပါတယ်။သူတို့ရဲ့တက်တန်းကတော့9နှစ်ကနေ10နှစ်အထိတက်ရှင်နိုင်ပါတယ်။ပြီးတော့ရုံတွေဟာမြို့သားတို့အရင်ကောင်းပါတယ်။သူတို့ဟာတစ်နှစ်ကို၄ချိန်သာပေါက်ပါတယ်။ကျင်တပ်ပေါင်းရင်၄កောင်ကနေ၈កောင်အထိတပ်ပေါင်းနိုင်ပြီးတနေ့ဖြန်းညအကောင်20ကနေအကောင်40အထိပေါက်နိုင်ပါတယ်ခုလောက်ဆိုရင်နုတက်တရာဖြစ်တဲ့ယုံလေးတွေရထွေးကြပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုသိရှိပြီးဖြစ်လို့ဘူးဒရများစွာရရှိမယ်လို့မျှော်လင့်မိပါတယ်နောက်တစ်ဆက်မဲ့အစီအစဉ်တွေမှာလည်းအခြားစိတ်ဝင်စားစရာကောင်းတဲ့တရားလေးတွေအကြောင်းအစီအစဉ်တစ်ဆက်ပေးမှဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်ဒီစီစဉ်ကိုရနာလိုက်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာEducation Channel